မင်္ဂလာပါအခုဒီဗီဒီယိုကတော့ချက်ဖို့အရာနဲ့ပတ်သက်ပြီးတော့ကျွန်တော် poster ကိုရှင်းပြတဲ့ဒုတိယဗီဒီယိုဖိုင်ဖြစ်ပါတယ်ပြီးခဲ့တဲ့တစ်ပတ်ကကျွန်တော်တို့ poster တွေကို login ဝင်ပြီးတော့ကျွန်တော်တို့ပထမအဦးဆုံး setting ချိန်မှုချိန်နည်းလေးကျွန်တော်ပြောခဲ့ပြီးသားပြီအဲ့တော့အခုဒီတစ်ပတ်မှာကျွန်တော် poster ရဲ့အထဲဝင်ပြီးတော့ဒီအတွင်း setting တွေရဲ့အကြောင်းကိုကျွန်တော်တစ်ခုချင်းကျွန်တော်ရှင်းပြပေးပါမယ်အဲ့တော့ကျွန်တော်တို့ poster ကိုဝင်လိုက်ရှင်ကျွန်တော်တို့ဒီကျွန်တော်မျိုးလေးစပြီးတော့တွေ့ရမယ်ပေါ့နော်ဒါဒုတိယအဆင့်အနေနဲ့ပြောလို့ရှိရင်ကျွန်တော်တို့ကပထမအဦးဆုံးဘာကြီးလုပ်ရမလဲဆိုတော့ဒီ base မှာကျွန်တော်တို့ text တို့ horizontal list တို့ vertical list တို့ဆိုရယ်ဒီ setting လေးတွေရှိရယ်တပိုင်းပေါ့နော်ပြီးသွားလို့ရှိရင် data regular block ပါပြီးတော့ကျွန်တော် advanced block မှာကျွန်တော်တို့သုံးခုရှိတယ် module ရယ် http block ရယ်ကျွန်တော် subscribing ရှိရယ်ပြီးနောက်တစ်ခုက action ဆိုပြီးတော့ရှိပါတယ်နောက်တစ်ခုကကျွန်တော်နောက်ဆုံးမှာ block တစ်ခုရှိတယ်အဓိကတင်မှာ main အနေနဲ့၄ခုရှိရယ်ပေါ့နော်အဲ့မှာကျွန်တော်ကတော့အများအလုပ်ဖြစ်တဲ့ဟာအများစုသုံးကြတဲ့အကြောင်းလေးကျွန်တော်ထပ်ရှင်းပြမယ်ပေါ့နော်ပထမဦးဆုံးဒီ regular block ကိုကျွန်တော်ကြည့်ပါတယ်ဒီမှာကျွန်တော်တို့ကဒီ table ရှိခုရှိပါတယ်ဟောဒီရှိက table ဆိုတော့ကျွန်တော်တို့စာရေးဖို့သုံးတာပါစာတီးတဲ့ကျွန်တော်ရေးမယ်ဆိုလို့ရှင်ကျွန်တော်ဒီမှာသုံးလို့ရပါတယ်အဲ့တော့ဒီ table တို့ဘယ်လိုမျိုးယူမလဲဆိုတော့ယူခြင်းလို့ရှင်ကျွန်တော်တို့ကဒီ computer ကနေပြီးတော့ကျွန်တော် backup clip ကိုဒီပုံမှာဖိပြီးတော့ကျွန်တော်ဆွဲလိုက်တာပါဒါဆိုလို့ရှင်ဒီ table ကိုကျွန်တော်ယူလို့ရပါပြီအဲ့တော့ယူပြီးတော့ကျွန်တော်စာရေးမယ်ခေါင်းစဉ်ဆိုလို့ရှိရင်ဒီခေါင်းစဉ်လိုပြင်ချင်းခေါင်းစဉ်မှာနှိပ်ပြီးတော့ဒီဟာနဲ့ပတ်သက်တဲ့ပြင်ရမယ်ဟာညာဘက်တောင်းပါပါဒီမှာ simple to one ဆိုတာဒီမှာ simple to one မှာဒီဘက်ကခဲတန်းလိုနှိပ်ပြီးတော့ကျွန်တော်ဒီမှာပြင်လို့ရပါတယ် okay ပြီးတော့ဒီအထက်ကဟာဆိုတော့ပမာဏဆိုတော့ဒီစာတက်တဲ့ကိုနှိပ်လိုက်လို့ရှိရင်ဒီမှာပေါက်လေးပေါ်လာပါလိမ့်မယ်ဒီပေါက်မှာကျွန်တော်တို့ကတွားပြီးပြင်လို့ရပါတယ်ဒါကကျွန်တော်တို့ပထမအဦးဆုံး depth နဲ့ပတ်သက်တဲ့တပိုင်းပေါ့နော်ပြီးတော့ဒီအောက်မှာကျွန်တော်ခလုတ်လေးပဲထည့်လို့ရပါတယ်ထည့်ခြင်းလို့ရှိရင်ဒီညာဘက်မှာနန်းရစတက်ကဲ CMS ကဲရှိတယ်ဒီမှာကျွန်တော် stitch ဆိုနေလိုက်မယ်ဒါဆိုလို့ရှိရင်ဒီမှာခလုတ်လေးပေါ်လာပါပြီဒီခလုတ်ကိုကျွန်တော်ပြင်နေတယ်ဆိုလဲနှိပ်လိုက်ရင်ဒီဘေးမှာ item ဆိုပြီးပေါ်တယ်ဒီနေရာမှာကျွန်တော်ခလုတ်နာမည်ပြင်လို့ရပါတယ်အဲ့ခလုတ်ကဲရှိမှာဓာတ်ပုံထည့်ခြင်းလို့ရှိရင်ဒီမှာ choose file ဆိုပြီးတော့ဓာတ်ပုံလေးတစ်ပုံယူလိုက်မယ်တัวတရားပြည့်သွားလို့ရှိရင်ရှေ့မှာပုံလေးပေါ်လာပါလိမ့်မယ်ဒါကကျွန်တော်တို့ depth နဲ့ပတ်သက်တဲ့ပထမအဦးဆုံးလောက်ကတဲ့တစ်ပိုင်းမှာ okay ဒါပထမအဦးတစ်ပိုင်းမှာမယူရင်ဆိုလို့ရှိရင်တော့အောက်မှာကျွန်တော်တို့ delete element ဆိုတာရှိပါတယ်။ဒါဆိုလို့ရှိရင်တော့ဒီ element ပြန်ပြစ်သွားပါလိမ့်မယ်နော်။ Okay ။ဒါကကျွန်တော်အရှိဆုံးကစာရေးမယ်ဆိုရင်ယူတာပါ။ဒီ horizontal list ကတော့ကျွန်တော်အများအပြင်ဒီရွေးချယ်စရာတွေအများကြီးရှိနေတယ်ဆိုလို့ရှိရင်ဒါမျိုးလေးတွေတုံးလဲပေါ့နော်။ဒီကဘယ်လိုမျိုးတုံးလဲဆိုတော့ကျွန်တော်ဒီမှာစပြီးဝင်ဝင်ချင်မှာဆိုဒီလိုမျိုးပေါ်ပါတယ်။ဒီမှာ item 1 item 2ဆိုပြီးတော့ကျွန်တော်မှ item ထည့်ပါပြီ item 3 4 5ကျွန်တော်အများကြီးသွားလို့ရပါတယ်။အဲ့တခုလုတ်တက်လို့ရှိရင်ကျွန်တော်အကုန်လုတ်တက်ပါတယ်သူ့ကိုလည်းကျွန်တော်နာမည်ပြင်မယ်ဆိုရင်ဒီကောင်းစင်ကိုနှိပ်လိုက်ပါဒီဘေးမှာ horizontal left 1ဆိုတာလေးကိုကျွန်တော်နာမည်ပြင်ပါမယ်ပြီးသွားလို့ရှိရင်ဒီ item 1ဆိုတာကျွန်တော်ပြင်ခြင်းလို့ရှိရင်လည်းပြင်လို့ရသေးပါတယ်အဲ့တော့ဒီလိုပုံထည့်မယ်ပေါ့နော်ကျွန်တော်အရင်ဆုံးဒီပုံလေးထည့်ခြင်းနဲ့ဆိုလို့ရှိရင်ကျွန်တော်ဒီမှာ upload ဆိုတာနှိပ်ပြီးတော့ဒီကနေကျွန်တော်ပုံလေးကိုရွေးချယ်လို့ရပါတယ်ဒါဆိုလို့ရှိရင်ဒီမှာကျွန်တော်တို့ထုတ်ကုန်တဲ့ပတ်သက်တဲ့ပုံလေးပေါ်လာပါလိမ့်မယ် okay ပြီးတော့မှဒီမှာ title 1မှာဒီမှာကျွန်တော်လုပ်ငန်းနဲ့ပတ်သက်တဲ့ကောင်းစင်ပေါ့နော်အဲ့တော့ဒီမှာရေးရပါမယ်အာကျွန်တော်တို့ရဲ့ခေါင်းစဉ်ကြီးပေါ့နော်ခေါင်းစဉ်ကိုကျွန်တော်ရေးပါတယ်ပြီးတော့မှသူ့ရဲ့အောက်မှာ self title ပါအော်ကျွန်တော်သူ့ရဲ့ခေါင်းစဉ်အသေးလေးတွေရေးပါတယ်ဒါကျွန်တော်လုပ်ငန်းနဲ့ပတ်သက်ပြီးတော့ရေးချယ်တဲ့ကျွန်တော်ရေးရဟာလေးတွေပြောင်းသွားပါလိမ့်မယ်ပြီးတော့မှဒီမှာခလုတ်နှစ်ခုပေါ့နော်ခလုတ်ကဝယ်မလားမဝယ်ဘူးလားပေါ့ခလုတ်လေးကိုနှိမ့်လိုက်လို့ရှိရင်ဒီမှာခလုတ်ကိုကျွန်တော်ပြင်လို့ရပါတယ်ဒီမှာဘိုင်းပေါ့နော်ပြီးတော့မှနောက်ခလုတ်တစ်ခုမှကျွန်တော်ဒါဆိုလို့ရှိရင်ဆဲပေါ့နော်ဒါနမူနာကျွန်တော်ပြတာပါအော်ဒီလိုမျိုးလေးကျွန်တော်ပြင်လို့ရတယ်ဒီလိုပဲနောက်တစ်ခုကိုလည်းဒီမှာကျွန်တော်သွားပြီးတော့โทนี่ดูเปลี่ยนลงยาบาได้แต่มาอันยายจะเราอยู่ลงยาได้10คู่รอบที่อยู่ลงยาบาได้มรู้จนเอาส่วนเนาะออกมา delete ชิบาได้ดีปฏิกิริยาเล็กก็เลยดีโลบาเว้ยถ้าเราออนไลน์ช็อตดิมาอုံยาบาได้ตู้มาแล้วจนตะคู่จีนนี่เปลี่ยนลงยาได้ปုံเลโอถ่าลงชิงจนปုံอัปโหลดติลงยาเมก้าวสินโอถ่าเองจนก้าวสินโอเปลี่ยนลงยาเมทีเนี่ยโอถ่าเองทีเนี่ยเปลี่ยนลงยาเมช็อตนาวส่วนช็อตนาวจนเดมาเปลี่ยนลงยาได้ซาเปียนตะคู่จีนอกไลน์เปลี่ยนลงยาบาได้ตู้แล้วออกมาจนอายปွားตัวลงยาบาได้มรู้จนเอาส่วนเนาะตู้หนีไปတော့ delete เนี่ยจนဖြစ်ပါတယ်โอเคบอททอมเล็กก็တော့ကျွန်တော်ခလုတ်တီးတန်သုံးဖို့အတွက်ကိုသုံးတာပါသူလည်းရှေ့မှာပြခဲ့တဲ့အတိုင်းပါပဲဒါပြီးတော့ရင်ကျွန်တော်ဗီဒီယိုဖိုင်လေးထည့်ခြင်းနေဆိုရင်တော့ဒါလေးကိုယူပါတယ်ဒါလေးကိုနှိပ်ပြီးတော့ကျွန်တော်ဒီမှာဗီဒီယိုဖိုင်အပ်လို့တင်ပါတယ်ဒါကျွန်တော်လင့်ချလေးလို့ရှင်ဗီဒီယိုဖိုင်လေးတွေကစတမာရှီကိုပို့ပေးတာပါနော်နောက်တစ်ခါ image လေးထုံးလေးလို့ပါပဲ image ကိုနှိပ်တယ်ဒီမှာကျွန်တော်တို့ဗီဒီယိုဖိုင်လေးအပ်လို့တင်လို့ရတယ်တပ်ပုံလေးအပ်လို့တင်လို့ရတာပါနော်မလို့ကျွန်တော်ဆိုရင်သူ့ကိုလည်း delete နဲ့ဖြတ်ပါတယ်ဟောက်ကျွန်တော်တို့ PDF ဖိုင်လေးပို့မယ်ဆိုရင်တော့ဖိုင်ကနေပို့ပါတယ်သူ့မှာလည်းထုံးလေးဆိုပဲအားလေးကိုနှိပ်ပြီးတော့ upload တင်ပါတယ်မလို့ချင်းဆိုရင်တော့ delete နဲ့ဖြစ်မယ်နောက်က audio ဆိုလဲဒီတိုင်းပါပဲဒါလေးကိုယူပြီးတော့ရွှေ့ရဲကျွန်တော် audio file ကိုဒီမှာ upload တင်ရမှာပါအ
ဒါကတော့ကျွန်တော်တို့ဒီအပေါ်မှာ regular blow ထဲမှာရှိတယ်ကျွန်တော်တို့ဒီခလုတ်လေးဒီရှစ်ခုအသုံးမသုံးနေဖြစ်တယ်ပေါ့နော်နောက်ဗီဒီယိုမှာတော့ကျွန်တော်ဒီ advanced blow တွေဘာကြီးလုပ်လဲဆိုတာထပ်ပြီးတော့ရှင်းပြပေးပါမယ်ဒီဗီဒီယိုမှာတော့ဒါလေးကိုရှင်းအောင်ပြန်ပြီးတော့ကြည့်စေချင်ပါတယ်ကျေးဇူးများကြီးတင်ပါတယ်